မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပထမအဦးဆုံးတရားလိုင်းနဲ့တာဝါလိုင်းများဖောက်ခွဲဖြည့်ဆည်းခံရပြီးတနင်္ဂနွေနေ့မှပြည့်နေရဟုစစ်ကောင်စီကအကြောင်းပြတဲ့တရင်ကိုတင်ဆက်ပေးပါမယ်မြန်မာတနင်္ဂနွေမှာလျှက်စစ်မီများပြည့်နေရခြင်းရဲ့အကြောင်းရင်းများမှာတရားလိုင်းနဲ့တာဝါလိုင်းများဖောက်ခွဲဖြည့်ဆည်းခံရပြီးဖြစ်ကြောင်းစစ်ကောင်စီကအကြောင်းပြသည့်အနေဖြ
တအားလိုက်တာဝါတိုင်းများ82ကြိမ်ဖောက်ခွဲဖြက်စီးခံခဲ့ရပြီးတာဝါတိုင်းပေါင်း89တိုင်းပြိုလဲပျက်စီးခဲ့ကာတအားခွဲယုံကြည်9ယုံဖောက်ခွဲဖြက်စီးခံခဲ့ရသဖြင့်တအားပုတ်လွတ်နိုင်မှုမရှိပဲတအားပြတ်တောက်မှုများဖြစ်ပေါ်ခဲ့ရကြောင်းတာဝါတိုင်းပေါင်း49တိုင်းအားအစားထိုးပြင်ဆင်ပြီးစီးခဲ့ပြီးတာဝါတိုင်း40ပြင်ဆင်ရန်ဆောင်ရွက်လျက်ရှိကြောင်းစစ်ကောင်စီကပြောဆိုပါတယ်လက်ရှိကာလရွှေကျင်မ85မဂါဝက်ဘလူးချောင်း113တို့မှ248မဂါဝက်နဲ့တဖန်းစိတ်30မဂါဝက်ဒီအားလျက်စစ်ဓာတ်အပေးစက်ရုံများကထွက်ရှိသောဓာတ်အားပို့လွတ်လျက်ရှိတဲ့230 kV 132 kV ဓာတ်အားလိုင်းအားဖောက်ခွဲဖြက်စီးခံထားရခြင်းကြောင့်ဒီအားလျက်စစ်ဓာတ်အား353မဂါဝက်အတရင်ညော်နေထုတ်လုပ်ရကြောင်းစစ်ကောင်စီကဆိုပါတယ်တနိုင်ငံလုံးတရက်လျင်လျက်စစ်တအားလိုအပ်ချက် 9,443 မဂါဝက်ရှိတော့လေ 2,800 မဂါဝက်ခန့်သာထုတ်နိုင်၍တရက်လိုအပ်ချက်ရဲ့ 90% ခန့်နှုန်းကိုသာထုတ်လုပ်နိုင်ကြောင်းထို့ကြောင့်လျက်စစ်မီအပြည့်အဝပုံမှန်မပေးနိုင်ခြင်းဖြစ်ကြောင်းစစ်ကောင်စီကဆိုပါတယ်။လက်ရှိတွင်ဓာတ်အားလိုင်းများဖျက်ဆီးခံထားရခြင်းစင်များ၌ရေပြည့်ဝစွာမရရှိခြင်းတို့ကြောင့်လိုအပ်ချက်ရဲ့ရာခိုင်နှုန်း 90% ခန့်ကိုသာထုတ်လုပ်ပေးနိုင်ပြီးရန်ကုန်တို့46ရာခိုင်နှုန်းမန္တလေးတို့16ရာခိုင်နှုန်းနဲ့ကျန်တိုင်းပြည်နယ်များတို့38ရာခိုင်နှုန်းခွဲဝေဖြန့်ဖြူးနေရကြောင်းစစ်ကောင်စီကဆိုပါတယ်။လျက်စစ်ဆွေးအဝင်ကြီးဌာနမှလျက်စစ်ဓာတ်အားထုတ်လုပ်ပေးလျက်ရှိတဲ့ဓာတ်အားပေးစက်ရုံများရဲ့အရင်းမြစ်လိုက်စုစုပေါင်းတက်ဆင်စက်အင်အားဟာ9184.46မဂါဝက်ရှိပြီးရေအားလျက်စစ်စက်ရုံ29ရုံရဲ့တက်ဆင်စက်အင်အား3228မဂါဝက်တဘာဝဓာတ်ငွေ3စက်ရုံ29ရုံရဲ့တက်ဆင်စက်အင်အား3638.364မဂါဝက်ကြောင်မီးသွေးစက်ရုံ2ရုံရဲ့တက်ဆင်စက်အင်အား138မဂါဝက်နဲ့နေအောင်ခြည်3စွန့်ရင်စက်ရုံ6ရုံရဲ့တက်ဆင်စက်အင်အား180မဂါဝက်ရှိပြီးစုစုပေါင်းဓာတ်အားစနစ်တွင်ဓာတ်အားထုတ်လုပ်နိုင်သည့်စက်များရဲ့တက်ဆင်စက်အင်အားဟာ9184.46 မဂါဝက်အထိရှိကြောင်းသိရှိရပါသည်လက်ရှိဓာတ်အားထုတ်လုပ်မှုမှာအပူစွမ်းရင်သုံးစက်ရုံများရှိတဘာဝဓာတ်ငွေအသုံးပြု၍လျှက်စစ်ဓာတ်အားထုတ်လုပ်မှုအချို့ဟာရာခိုင်နှုန်း90ခန့်ရှိသော်လည်းတဘာဝဓာတ်ငွေရရှိနိုင်မှုဟာညွန်နေလျက်ရှိသဖြင့်တဘာဝဓာတ်ငွေသုံးလျှက်စစ်ဓာတ်အားပေးစက်ရုံများမှာလျှက်စစ်ဓာတ်အားထုတ်လုပ်ပေးနိုင်မှုဟာလည်းယခုကာလတွင်446မဂါဝက်ခန့်ညွန်နေလျက်ရှိပြီးစုစုပေါင်းစက်များရဲ့တက်ဆင်အင်အားမှရေအားနှင့်တဘာဝဓာတ်ငွေသုံးစက်ရုံများရဲ့ထုတ်လုပ်မှုမှာ969မဂါဝက်ခန့်အတည်ရင်ညွန်နေကြောင်းသိရှိရပါသည်ထို့ပြင်2023ခုနှစ်မုတ်တုံရာသီမှာပုံမှန်မိုးရွာသွန်းမှုအားမှာဆက်လက်ရှိနေ၍စေများ၌ရေပြည့်ဝစွာမရရှိခြင်းတအားစနစ်တွင်တနိုင်ငံလုံးအားတအားစင်စက်မပြတ်တည်ငြိမ်စွာရရှိစေရန်အတွက်မိုးမကြမီကာလအတွင်းထိတအားပြတ်တောက်မှုဖြစ်စဉ်များဖြစ်ပွားမှုမရှိစေရန်အတွက်နိုဝင်ဘာလမှဇွန်လအထိရခိုင်တို့လောင်ထားရှိတဲ့ရေအားအားချိန်ကြီး၍ရေများအားချိန်ကြီး၍လျှက်စစ်တအားထုတ်လုပ်ရခြင်းတဘာဝတံငွေရရှိမှုတို့အားထိန်းကြီး၍လုံလောက်စွာမရရှိသဖြင့်တက်ဆင်ထားသောဆက်များရဲ့စွမ်းအားပြေဝမှုလေပတ်နိုင်မှုမရှိခြင်းတို့ကြုံနေရတယ်လို့စစ်ကောင်စီကဆိုပါတယ်။လက်တလုံးဓာတ်အားမလုံလောက်မှုကြောင့်အရေးပေါ်ဝန်အားလျှော့ချရန်အတွက်ဓာတ်အားပြတ်တောက်ခြင်းများကိုပြုလုပ်ရခြင်းကြောင့်ပုံမှန်ခွဲတန်းရရရှိမည်။ဓာတ်အားရရှိချိန်တွင်တိုက်ဆိုင်စွာပြတ်တောက်ခဲ့ရပါကပြတ်တောက်ခြင်းဟာပိုမိုရှိကြခြင်းများဖြစ်ပေါ်ရလျက်ရှိကြောင်းစစ်ကောင်စီကပြောဆိုကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်တရင်ကြောင်းကတော့ကြိုက်ထူမယန်းချောင်းအချင်းဦးစီးလက်ထောင်ညွှန်ကြားရေးမှူးဘူကြီးဟောင်းဆင်းအောင်ခေါ်ဝင်းအောင်မယန်ငယ်ရဲ့နေအိမ်ရှိမှာပြစ်ခတ်ခံရပြီးသေဆုံးပစ္စတိုတနက်တလက်သိမ်းဆီးရရှိတဲ့တရင်ကိုတင်ဆက်ပေးပါမယ်။မွန်ပြည်နယ်ကြိုက်ထူမြို့နယ်မယန်းချောင်းရွှေပြူအချင်းဦးစီးဌာနလက်ထောင်ညွှန်ကြားရေးမှူးဘူကြီးဟောင်းဆင်းအောင်ခေါ်ဝင်းအောင်ကို၎င်းရဲ့မယန်ငယ်နေအိမ်ရှိမှာပြစ်ခတ်ရှင်းလင်းခဲ့ရာနေရာမှာမင်းသေဆုံးသွားပြီးပစ္စတိုတနက်တလက်သိမ်းဆီးရရှိခဲ့ကြောင်းကြိုက်ထူတော်လှန်ရေးအင်အားစု KRF ကတင်ပြထုတ်ပြန်ပါတယ်။ဧပြီလ29ရက်နေ့မနက်7:19မိနစ်ချိန်ကြိုက်ထုံမြို့နယ်မယန်းချောင်ရွှေပြူအချင်းဦးစီးဌာနရဲ့လက်ထောင်ညွှန်ကြားမှုဆင်းအောင်ခေါ်ဝင်းအောင်ကိုဘလူးမြို့နယ်ရက်ကန်းတယ်မှခြေရွာရှိ၎င်းရဲ့မယန်ငယ်နေအိမ်ရှိမှကြိုက်ထုံတော်လည်းအင်အားစု KRF နဲ့ကြိုက်ထုံပါကဖပူပေါင်းဖွဲ့ကစီရေးပြမဲ့ဖြစ်တက်မဲ့၍ပြစ်ခတ်ရှင်းလင်းခဲ့ရာနေရာမှာပင်ပွဲချင်းပြီးတေဆုံသွားကြောင်းသိရပါသည်။တေဆုံသူဆင်းအောင်ခေါ်ဝင်းအောင်မှစစ်မှုထမ်းဟောင်းဘူကြီးတဦးဖြစ်ပြီးလက်နယ်လေကန်ဆောင်ထားကဒေါ်လာရေးအဖွဲ့များရဲ့တင်းများကိုကိုယ်တိုင်စုံစမ်း၍စစ်တပ်နဲ့ရဲကိုတင်းပေးခြင်းဒေါ်လာရေးလုပ်ငန်းများကိုနှောက်ယှက်ခြင်းတို့ကြောင့်ပြစ်ခတ်ရှင်းလင်းရခြင်းဖြစ်ပြီးကြိုက်ထူဒေါ်လာရေးအင်အားစု KRF ကအသိပေးထားပါသည်
ထို့တို့ပြည့်ခက်ရှင်လင်းပြီးနောက်၎င်းထံမှတက်တေကန်ပစ္စတိုတနက်တလန်နှင့်ဝန်ထမ်းကံများကိုတင်စီရရှိခဲ့ပြီးဒေါ်လာရေးတက်ဖွဲ့ဝင်များအထူးကိမရှိဘေးကင်းစွာပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါသည်။ကြိုက်ထို့ဒေါ်လာရေးအင်အားစုကရအက်အနေနဲ့ဆရာနာရှင်စနစ်စောင့်တည်ထိဆက်လက်တိုက်ပွဲဝင်သွားမည်ဖြစ်ပြီးပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ကိုအသက်ဘေးကာကွယ်စောင့်ရှောက်
ဒီနေ့ကတော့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 
Wajao, Mindon Dadin the Ninja Mika, Yosuvari, Champion name Yao Bindi Dama, Ningin Kayado, online willing lady, Dio Tapian Gaine, Logan Dumiaha, Mindon Muni Adrindo, Bones and Musong Pin Wiao Lajao, Shinto Wiao Lado, Tapian Lung and Logan Dumiaha, Mindon Chisa, Sipuamu, Pomuji, Jotin Tando, Daya Chisaka, Lanzi Pizin, Langui Pizin Yapin, Lung Emia, Dia Winsadin, Turan Nizajao, Dishiabari. แซมยอกก็จาเพ็ดตะยุตรีออปมาริออไทเนบีเอ็นเอ็นฤแลปาเรไม้ดုံเบกโกဝင်လာจาละจาเพ็ดฤก็อธิกไม้ดုံမျိုးကစီးဝါးရေးတမားฤနဲ့ချိတ်ဆက်ပြီးမှဝင်နေไม้ดုံမျိုးကန်စီးဝါးရေးတမားฤကပြူဟာမှုဘုံမှုကြီးจောထင်းစီဝင်နေจောထင်းကနေသူရဲ့တပည့်ဘူကြီးတက်မြက်စိုးကနေတဆင့်လိုအပ်တာတွေလုပ်ပေးခိုင်းနေဆရာတပည့်အတွင်ညီညီစီးဝါးဖြစ်နေကြတာဟုတက်တွင်တရင်ရှင်မြက်ကရှင်ပြပါတယ်ထို့ပြင် မိုင်းတုံမျိုးမှာမူရစေဝါလုပ်ငန်းများလုပ်ကင်သည့်ခိုင်းများလောင်ကစားများတည်တဆာလုပ်ငန်းများလုပ်ကင်နေကြတဲ့စစ်တပ်လက်အောက်ခံပြည်သူစစ်များလည်းရှိနေပြီးရင်းပြည်သူစစ်အဖွဲ့များကလည်းမိုင်းတုံပြူဟာမှုဘုံမှုကြီးကြော်တင်ထန်တို့တရားမဝင်လုပ်ငန်းများလုပ်ကင်ခွင့်ပြုရတဲ့အတွက်နောက်စဉ်ဆက်ကြီးပေးပို့ရကြောင်းသိရှိရပါတယ်မိုင်းတုံမှာလည်းတက်တဲ့လက်အောက်ခံ တည့်ရလက်အောက်ခံပြည်သူစစ်တွေအများကြီးပဲပြည်သူစစ်တွေကမူရစေဝါရောင်းနေဖြန့်နေလောင်းကစားယုံနေလို့တဲ့ကြည်ရစားလုပ်ငန်းတွေလုပ်တဲ့အဲ့ဒါတွေကိုတက်ကခွင့်ပြုထားတယ်ပြည်သူစစ်ကလည်းပြူဟာမှုအတွက်နောက်စဉ်ကာဝရာကြီးဆိုပြီးတက်ထိပ်ပိုင်းတွေစီဆက်ကြီးပေးနေရတယ်ဟုတက်တွင်သတင်းရှင်မြက်ကဆက်လက်ရှင်းပြပါတယ်တို့ပြင်မိုင်းတုံပြူဟာမှုဘုံမှုကြီးကြော်ထင်းရဲ့တပည့်ဖြစ်သူဘိုးကြီးတ
ဒီကိစ္စကိုအခုလိုမျိုးမှာအပူဆွေးရင်တုံးဆက်ရုံများရှိတဘာဝတံငွေအတုံးပြူ၍လျှက်စက်တောင်တည်ရှိရပါသည်။ ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ချင်းတပ်ဖွဲ့များချင်းချင်းစီရေးပြည်ပခမဖြစ်စီရေးကျိုးပန်းနေကြောင်းCNF ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။ချင်းလက်နက်ကင်တပ်ဖွဲ့များကြောင့်စီရေးပြည်ပခမဖြစ်စီရေးကျိုးပန်းနေကြောင်းချင်းမျိုးသားတအူးCNF စီရက်ကံပလက်စီရက်မတူပီတမဟာတေတိုကမေလာတရက်မှာကြေညာချက်ထုတ်ပြန်ခဲ့ရမှာ CNF ဦးဆောင်တဲ့ချင်းပြည်ကောင်စီအဖွဲ့ဝင်တပ်ဖွဲ့များကစီရင်လှုံရှားမှုဟာဒေတာရီပြည်ပခကိုပုံမှုကြီးထွားစေပြီးအချင်းချင်းသွေးထွက်တန်ယုံမှုများကိုဥတီစေကြောင်းဖော်ပြခဲ့တယ်လို့သိရှိရပါတယ်။